အားလုံးပဲမင်္ဂလာပါခင်ဗျာတာဂျက်ရှိသူညီကိုပေါင်းဘာမာဂရုစတာချန်နယ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောပြသွားမယ့်အကြောင်းအရာကတော့ကျက်တက်ရှိပညာဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ခင်ဗျာမြန်မာရိုးရွယ်ကျက်တက်ရှိပညာလို့ဆိုလိုက်တာနဲ့လူအချို့ကနားမလည်တဲ့ကြပါဘူးကမ္ဘာမှာကျက်တက်တဲ့နိုင်ငံပေါင်း40ကျော်ရှိပါတယ်မြန်မာပါဝင်ထိုင်းဖိလစ်ပိုင်ကမ္ဘောဒီးယားနဲ့မက္ကဆီကိုစတဲ့တောင်မေဒီကတိုင်းပြည်နဲ့စပိန်ပေါ်လူပြီးလိုပဲဖြစ်ကြပါတယ်ကျွန်တော်ထင်တော့မြန်မာတွေဟာဒီပညာပိုင်းအရာမှာထိတ်တန်းမှရှိမနေရင်တော့မှအောက်ဆုံးမှာတော့ရှိမနေပါဘူးမြန်မာတိုက်ချက်တွေဟာမျက်စိကန်းအတက်ကျွတ်နှုတ်တီးပြုတ်နေရတော့ခေါင်းမသိမ်းဆောင်းမွေးမထသွားတတ်ကြပါဘူးတချို့ဆိုအလိမ်မာချင်းတိုက်မိလို့ရကူးပြီးသားရသည့်အထိရှိတတ်ကြပါတယ်ရှင်ပညာရှင်ကြီးတွေရေးသားခဲ့တဲ့တိုက်ချက်နဲ့ပတ်သက်တဲ့စာကြိုးတွေအလင်္ကာတွေကိုမိတ်ဆွေတို့ဖတ်ဖူးကြမယ်ထင်ပါတယ်ချက်ခုပုံတွေကိုခေါ်ကြတာဟာတနေ့နဲ့တနေ့နည်းငယ်ကွဲလဲသွားတတ်ပါတယ်ကျွန်တော်ကတော့ရန်ကုန်အခေါ်အဝေါ်တွေကိုအဓိကထားပြီးပြောပြသွားမှာဖြစ်ပါတယ်နံပါတ်1ချက်ပြက်ချက်ပြက်ဆိုတာကတော့တပေခွဲလောက်အမြင့်ကနေတကိုယ်လုံးလွှဲပြီးတစ်ဖက်ချက်ရဲ့ခေါင်းကိုဥတီပြီးခွတာကိုချက်ပြက်လို့ခေါ်ပါတယ်အညာဘက်မှာတော့ချက်လွဲလို့လည်းခေါ်တတ်ကြပါတယ်နံပါတ်1ကြက်ထက်ကြက်ထက်ဆိုတာကတော့ရှည်ကိုရှည်လက်မလောက်ပဲမြင့်စေပြီးတစ်ဖက်ကြက်ဤခေါင်းကိုပြစ်ထဲတာကိုခေါ်ပါတယ်နံပါတ်3ကြက်ပုတ်ကြက်ပုတ်ဆိုတာကတော့ခေါင်းရင်းဆိုင်နေချိန်မှာတစ်ဖက်ကြက်ရဲ့ခေါင်းကိုကြားပုတ်တယ်လို့ခွတ်တာကိုကြက်ပုတ်လို့ခေါ်ပါတယ်နံပါတ်4ကြက်ဆိုင်ကြက်ဆိုင်ဆိုတာကတော့တစ်ဖက်ကြက်ကကြက်ပြစ်လိုက်လာရင်တစ်ပြိုင်တည်းအမြင့်အတူခုန်တက်လိုက်ပြီးတစ်ဖက်ကြက်ရဲ့ဘိုက်ပခုံးတို့ကိုတွန်းကန်လိုက်ပြီးတစ်ဖက်ကြက်အမီကြောနဲ့ပြန်ကျသွားအောင်ခေါ်လိုက်တာကိုကြက်ဆိုင်လို့ခေါ်ပါတယ်။နံပါတ်5ကြက်ဖက်ကြက်ဖက်ဆိုတာကတော့တစ်ဖက်ကြက်ပြစ်လိုက်တာကိုပြန်မဆိုင်မဲလေထဲမှာတင်အဝတ်ဖို့တလို့ဖုတ်ချချော်ချလိုက်တာကိုကြက်ဖက်လို့ခေါ်ပါတယ်။နံပါတ်6ကြက်အပ်ကြက်အပ်ဆိုတာကတော့အခုနပြောသလိုလေထဲမှာခုချချော်ချလိုက်ပြီးပြန်ကြမှာတစ်ဆက်သေးပခုံးစီကိုခွက်လိုက်တာကိုကြက်လို့ခေါ်ပါတယ်ကြက်အနှဲငယ်မြတာတက်ပါတယ်နံပါတ်9ကြက်လျှောက်ဒီလိုခွက်လမ်းမျိုးကိုတော့တွေ့ရခဲ့တတ်ပါတယ်ခွက်လိုက်တော့မရောခြောက်လိုက်ပြီးမှကြက်ထင်းနဲ့ခွက်လိုက်တာကိုကြက်လျှောက်လို့ခေါ်ပါတယ်ခုပြောပြသွားတဲ့အချက်တော်တော်များများတက်မှကြက်ကောင်းဖြစ်နိုင်ပါတယ်အချက်များများတက်ပညာတော်လဲကိုက်ခုတ်မခုတ်တက်လင်းကျညက်စင်းနဲ့တွင်းရပါမယ်ကြက်တိုက်စင်းမှာမိမြပင်အစုတ်အတက်ကောင်းသည့်ကြက်ဖြစ်ပါစေမဘူးအောင်နေလို့မရကြပါဘူးဘူးတဲ့အချိန်မှာနှုတ်မြန်သွားနဲ့ခုတ်တက်ရပါမယ်ဒီရချက်ချူရင်းနဲ့ကြက်ဟာရှုံးမှု80ရာခိုင်နှုန်းရှိပါတယ်အချက်အားလုံးကောင်းတော်လဲအသက်အစံနဲ့မခုတ်ရင်ကြက်ကောင်းစင်းတွင်းလို့မရပြန်ပါဘူးအတက်အစံနဲ့ခွတ်တဲ့နေရာမှာလဲအမားကိုခွတ်တက်ရပါမယ်အမားဆိုတာကတော့ဇက်နားနဲ့မျက်စိကြားညှိထိတ်တို့ပဲဖြစ်ပါတယ်လို့တင်ဆက်ရင်းညီကုံလျှော်လိုက်ရပါတယ်နောက်လာမယ့်ရက်တွေမှာလဲတက်ချက်နဲ့ပတ်သက်တဲ့စေဝင်စားစရာအကြောင်းအရာတွေကိုနှင်ဆက်သွားဦးမှာဖြစ်လို့ကျွန်တော်ရဲ့ channel ကို subscribe နဲ့ဘေးက notification bell လေးကိုနှိပ်ပေးသွားကြပါဦးခင်ဗျာကျွန်တော်ကတော့ဒီစဉ်ဒီဇက်သူလွမ်းနိုင်ပါ